ရိသရာလုံးမဲမင်္ဂလာပါခင်ဗျာကျွန်တော်အန်ခင်မှုပါဒီနေ့ကြောရဲ့ channel ကနေနောက်ထပ်တင်ဆက်ပေးဖို့ရုပ်ရှင်ကားကောင်းတကားကိုရွေးချယ်ထားပြန်ပါတယ်ဆိုတော့အစီအစဉ်လေးမစခင်မှာထုံးစံနိုင်မဲ့ကျွန်တော်ရဲ့ channel ကို subscribe လေးလုပ်ထားပေးကြပါဘေးနာခေါင်းလောင်းလေးကိုနှိပ်ထားရင်နောက်ထပ်ရုပ်ရှင်ကားတွေတင်တဲ့ခါမှာသိနိုင်မှာဖြစ်ပါတယ်ပြီးတော့အပန်းမကြည့်ဘူးဆိုရင်ကျွန်တော်ရဲ့ channel မှာဇာတ်ကားတွေခုလိုမျိုးအကောင်းဆုံးဆက်လက်ပြီးတော့တင်ဆက်နိုင်မှုအတွက် VPN လေးဖွင့်ပြီးတော့ကြည့်ပေးကြဖို့လည်းမေတ္တာရပ်ခံပါစေခင်ဗျာဆိုတော့အားလုံးပဲအစီအစဉ်လေးပြီးထင်ပါတယ်ဒီနေ့ကျွန်တော်ရဲ့အစီအစဉ်လေးကိုစလိုက်ရအောင်ပါခင်ဗျာရတဲ့ခင်ဗျာအခုတော့မှတင်ဆက်ပေးဖို့ရွေးချယ်ထားတဲ့ဇက်ကားလေးကတော့ရိုးစင်းလာတဲ့ကြေးလက်တောရွာတဘာဝနောက်ခံနဲ့ဖြူစင်ရိုးသားတဲ့အယိုးကံကြေးလက်နေပြည်သူတွေအကြောင်းနဲ့ဖြူစင်တဲ့ကလေးလေးတွေရဲ့ချစ်စရာအမူအရာလေးတွေကိုတဝါကြီးခန်းစားကြမှာပါ2024ထွက်အသစ်ဆက်ဆက်ဇက်ကားလေးဖြစ်ပြီးရေတင်ကလည်းမြင့်နေပြင်းပြက်လုံးတွေမပါဘဲနဲ့ကြီးရှုရသူတွေအားလုံးရှင်ပြုံးသွားစေတဲ့ဇက်ကွက်တွေနဲ့မဟုတ်ကြီးရှုခန်းစားလိုက်ကြအောင်ပါခင်ဗျာစကားရဲ့အစမှာဂျေးလက်တော်ရွာတရွာမှာဘုံမီလို့ခေါ်တဲ့မုံဆိုးမလေးတယောက်ရှိပြီးသူမမှာကူမာရာဆိုတဲ့ခုနှစ်နှစ်ရွယ်သားလေးရှိပါတယ်သူမသူမရဲ့မိခင်နဲ့အတူနေထိုင်ပါတယ်တနေ့တော့ရွာထဲမှာရိုးရာဖျားပွဲတော်ရှိတဲ့အတွက်အိမ်ရှိကဆူတောင်းအိုးကိုစီနဲ့ဖြတ်သွားတာကိုဘုံမီရဲ့သားလေးကူမာရာကမြင်လိုက်တော့မိခင်ဖြစ်သူနဲ့အဖွားစီအဲ့ဒါကဘာ၄လဲလို့ခလေးကပြန်မေးလိုက်ပါတယ်ဘုံမီကတော့ရေသွားချိုးတာလို့ခက်ပေါ့ပေါ့ပဲပြန်ဖြေတာပါသူမရဲ့အမေအိုကြီးကတော့နေကလေးကိုအမားတွေပဲတင်ပေးတယ်လို့ဆိုတဲ့အခါမှာအဲ့ဒါဆိုလဲမင်းတင်ပေးလိုက်ပါလားလို့သူမကပြန်ပြောလိုက်ပါလေအဖအိုကြီးကသူမရဲ့မိလေးကိုရွာဖျားပွဲတော်အကြောင်းကိုရှင်းပြခဲ့ပါလေအဲ့ဒီနောက်မှာတော့ရွာဖျားပွဲကစတင်ခဲ့ပါပြီလူကြီးရောကလေးပါပျော်ရွှင်နေကြပါလေဈေးတွေနဲ့ဆိုင်ငန်းတွေပါရောက်နေခဲ့ပါလေအဲ့ဒီမှာပဲလူငယ်တစုဖဲကစားရနေရာကိုကာလီဆိုတဲ့လူအိုကြီးကဖဲဆော့ခြင်းလို့ရောက်လာပါလေအဲ့ဒီဝိုင်းတွေကဒါမူကလက်မခံချင်ပါဘူး။သူကမျိုးရိုးခွဲခြားတတ်တဲ့သူဖြစ်ပြီးတော့ဂါလီဆိုတဲ့လူအိုကြီးကအမျိုးနှိမ့်လို့အသားချင်းအောင်မထီဘဲနဲ့ရွှေ့ထိုင်လိုက်ပါလေ။အဲ့ဒီမှာပဲဂါလီကဖဲနိုင်နေလို့ဒါမူကမကျင်တဲ့ဘဲဖဲချက်တွေကိုဂါလီရဲ့ဖင်အောက်ကိုထိုးထည့်လိုက်ပြီးဖဲလင်ရိုက်တယ်လို့ဆွဆွဲကတွန်းထိုးရိုက်ပုတ်ကြလို့သူတို့လူစုရန်ဖြစ်ကြပါတော့တယ်။လူကြီးတွေရောက်လာပြီးတော့ပြန်ပြေမှပွဲကပြီးသွားရပါလေ။ဖျားပွဲပြီးနောက်ရက်တွေမှာတော့ဘုံမီတို့အိမ်ကိုသူမရဲ့အကူအာနန်ကရောက်လာပါလေ။သူကတူတူလေးအတွက်စွန်လေးလဲယူလာတာပါ။အဲဒီမှာပဲခလေးကဘေးငါပါရူတီနဲ့ဟီလီဆိုတဲ့မုံဆိုးဘုတ်တားဖားနဲ့လိုက်သွားပါလေ။အဲဒီနောက်ပြန်ရောက်လာကြတဲ့ခါမှာကူမာရာကိုသူဦးလေးကပွေ့ချီနန်းရှုံပါလေ။ပြီးတော့ပါရူတီကိုလည်းမင်းရှိနေလို့ငါလဲအေးအေးဆေးဆေးနေလို့ရတာပါကွာလို့ပြောလိုက်ပါလေ။ပါရူတီကလည်းမုံဆိုးဘုတ်တူးဖြစ်ပြီးတော့ဒါတယောက်နဲ့ဘုံမီတို့အိမ်သားမှာနေထိုင်နေသူပါ။နေတဲ့အပြန်လန်စောင့်ရှောက်နေကြသူတွေလည်းဖြစ်ပါလေ။ကူမာရာကတော့သူ့ဦးလေးပေးတဲ့စွန်လေးနဲ့ပျော်နေခဲ့ပါလေ။သူ့ဦးလေးအာနန်ကသူ့ညီမဘုံမီနဲ့စကားပြောနေပါလေ။နောက်ဆုံးတော့ငါမိမကုံရပြီဘုံမီရဲ့။အဲ့ဒီမှာဘုံမီကရောင်းမဖြစ်သူကိုဇံမုံကြော်တွေထည့်ပေးလိုက်ပြီးသူ့ကိုယ်ကပြန်သွားခဲ့ပါလေ။အဲ့ဒီနောက်ရက်တွေမှာကူမာရာကရွာထဲကခလေးတစ်တိုက်နဲ့ခလေးပီပီစော်ကစားပါတော့လေ။သူ့ဦးလေးတခါတလေလိုင်းလဲသူ့ကိုချီပိုးထိန်ကြောင်းလို့သူကဦးလေးဖြစ်သူနဲ့ပျော်ရွှင်နေတာပါ။ရွာတွေကလူကြီးတွေကလည်းကူမာရာတို့ကလေးတတိုက်ကိုချစ်ခင်ကြပါလေ။အဲ့ဒီချိန်မှာပဲကလေးတွေကရွာပင်ကတဲပြတ်ထဲမှာအတွဲတွဲချင်းတွေ့နေတာကိုတွေ့လိုက်ကြရပါလေ။အဲ့ဒီအတွဲမှာကောင်လေးကကောင်မလေးကိုနမ်းနေတာပါ။အဲ့ဒါကိုကူမာရာနဲ့ကလေးတတိုက်ကမြင်သွားခဲ့ကြပါလေ။အဲ့ဒီနောက်ညဘက်ရောက်တဲ့အခါမှာကူမာရာကသူ့အမေကိုရွာပင်ရဲ့တဲပြတ်မှာကောင်လေးတယောက်ကောင်မလေးကိုနမ်းပြီးကလိကလိလုံနေတဲ့အမေအဲ့ဒါဘာလို့နေရလဲလို့သွားမေးပါလေ။အဲဒီခါမှာသူ့အမေဘုံမီကလန့်သွားပြီးနင်ဘာလို့အဲ့ဒီဘက်သွားဆော့ရတာလဲဟမ်။နောက်မသွားဘူးနော်ဆိုပြီးဆူလိုက်ပါလေ။ကလေးကတော့အဲ့ဒါဘာလို့နေကြတာလဲလို့ထပ်ပြီးတော့မေးပြန်တဲ့ခါမှာဘုံမီကဆော့နေကြတာလို့အလွယ်ပဲပြန်ဖြေလိုက်ပါလေ။အဲဒီမှာကလေးကမရက်သေးပဲသွားလဲဘရော့အဲ့လိုဆော့ရမလဲလို့မေးတဲ့ခါမှာတော့သူ့အမေကထရိုက်ပါတော့လေ။အဲဒီမှာအိမ်ကြီးချင်းတွေကရောက်လာပြီးတော့ဝိုင်းဆွဲတာကိုသူမေကသူ့သားကိုအိမ်ထဲတင်းထည့်ပြီးတော့တကားပိတ်ထားပါလေ။ပြီးတော့မှကလေးကသူ့အဖေဓာတ်ပုံရှိမှသွားငိုနေလို့အမေလို့သူကတနာပြီးတော့သွားချော့တဲ့အခါကလေးကစိတ်ကောက်သွားပါတော့လေ။အဲဒီမှာပဲကလေးကအိပ်ပျော်သွားခဲ့ပါပြီ။မနက်မိုးရင်တော့သူ့အမေကသူ့သားကိုချော့ဖို့နှုတ်ပူတင်လှုပ်ထားပါလေ။က
ကလေးကလည်းစိတ်ပျော်သွားပြီးဒါမီနီယောင်နိုးဘူးတင်စားနေချိန်မှာဘေးငါဘုံမီမေရောက်လာပြီးရွာထဲမှာဇုံတွဲတွဲတွေ့မိလို့တဲ့ဘုံမီရေအဲ့ဒါမိသားစုတွေပြဿနာရှိနေတယ်ရွာထဲမှာဒီနေ့အဲ့ဒါကိုဆွေးနွေးကြမယ်တို့တွေသွားကြည့်ရအောင်လို့ပြောပါလေအဲ့ဒီမှာဖိုးကြီးနှစ်ယောက်လည်းရောက်လာပြီးတော့ဟာနိုးဘူးတင်နန်လေးကမွေးနေရပဲဘုံမီရေလို့ဆိုလိုက်ကနိုးဘူးတင်တောင်းတောက်ကြပါလေဘုံမီကတိုက်ပေမဲ့သူ့အမေကတော့ဒီဖိုးကြီးတွေကခွေးလိုပဲအနံ့ခံကောင်းတယ်လို့ဆိုကပွားစီပွားစီပြောရင်းနဲ့ထွက်သွားပါတော့လေအဲ့ဒီနောက်ရွာလေကအစည်းဝေးစီကိုတရွာလုံးစုဝေးသွားကြတာပါအဲ့ဒီမှာဇုံတွဲတွဲအကြောင်းကိုတိုင်ပင်ကြပါလေအဲ့ဒါကတော့ကောင်မလေးကကိုဝင်ရှိနေတဲ့အတွက်ရွာလူကြီးတွေကပေးစားဖို့လုပ်ပါလေအဲ့ဒီမှာမိသားစုတွေကသဘောမတူတာကသူတို့မိသားစုနှစ်စုဟာအမျိုးစားချင်းမတူတဲ့အတွက်ပါပဲဒါမဲ့နောက်ဆုံးမှာတော့ရွာလူကြီးတွေကဝိုင်းဝန်းပြီးတော့ဖြောင်းဖြားကြလို့မိသားစုတွေအဆင်ပြေသွားကြပါလေကောင်လေးဘက်ကအမျိုးစားမြင့်သူတွေဖြစ်ကြပြီးဒါမူဆိုရဲရွာတဲကလူမိုင်းနဲ့လည်းမျိုးတော်ပါလေသူကအရင်ကဘင်းမျိုးနယ်ဖြစ်ပြီးတော့ချမ်းသာကြွယ်ဝပေမဲ့အခုကတော့စီးပွားပြက်ကလူပေလူတွေတယောက်ဖြစ်နေတာပါအဲ့ဒီမှာပဲသူကသူ့မျိုးတွေကိုဇနိတယောက်နဲ့ပေးစားရလားလို့ဒေါသကြီးနဲ့စူပူကြီးနဲ့ထွက်သွားပါလေရွာတဲကလူတွေကတော့သူ့ကိုလစ်လူရှုကမင်္ဂလာပွဲကိုသာဆက်ပြီးတော့ဆွေးနွေးကြပါလေအဲ့ဒီမှာပဲအဲ့ဒီပွဲကနေပြန်ကူမာရာနဲ့ဟီလီတို့ကလေးနှစ်ယောက်ကစော်ကစားနေကြပါလေအဲ့ဒီမှာကူမာရာကသူ့တငယ်ချင်းဟီလီကိုဟေးအောင်ဟူကောင်လေးနဲ့ကောင်မလေးကငါတို့မနေ့ကတွေ့ခဲ့တဲ့နှစ်ယောက်မလားသူတို့ကဘာဖြစ်လို့လဲလို့ကူမာရာကမေးတဲ့ခါမှာဟီလီကဩအဲ့ဒါကောင်မလေးကကလေးရှိနေလို့လက်ထပ်တာလို့ပြောတယ်ကွာအဲ့ဒီကကူမာရာကဟေးအောင်အဲ့ဒါဆိုရင်ငါဘလို့ဖြစ်လာလဲမင်းရောဘလို့ဖြစ်လာလဲလို့ဟီလီကိုမေးလိုက်ပါလေအဲ့ဒီကဟီလီကမနေ့ကကောင်လေးကကောင်မလေးကိုနမ်းနေတယ်မလားအေးအဲ့ဒါကြောင့်ကလေးရသွားတာဖြစ်မယ်လို့ပြန်ဖြေလိုက်ပါလေအဲ့ဒီခါမှာကလေးနှစ်ယောက်ကဒါဆိုငါဖြစ်လာတာငါဖေဟာငါမေကိုနမ်းလို့ပေါ့ဟိုမင်းဖြစ်လာလဲမင်းဖေဟာမင်းမေကိုနမ်းလို့ပေါ့ဟုတ်လားဆိုပြီးတော့ကလေးဖြစ်လာပုံကိုဆွေးနွေးနေကြပါလေဒါမဲ့ငါဖေဟာမရှိတော့လေမင်းမေကလည်းမရှိတော့လေကွာသူတို့ဘလို့နမ်းကြတာလဲလို့ကူမာရာကထပ်မေးပြန်ပါလေအဲ့ဒီကဟီလီကဩမင်းမမွေးခင်နမ်းတာနေမှာပေါ့ဟာငါ့ကိုလည်းငါမွေးခင်နမ်းလိုက်လို့မွေးလာတာဖြစ်မယ်လို့ကလေးရေအဖေထုတ်လိုက်ကြပါလေအဲ့နောက်တော့လူကြီးမင်းနှစ်ယောက်ဟာရွာပင်ကအိုတာပါရိုင်းဆူတောင်းပြေကြောက်ဆောင်ကြီးနားကိုရောက်လာခဲ့ပါလေ။အဲ့ဒီကြောက်ဆောင်ကြီးမှာရှိတဲ့နတ်ကိုဟိုးပင်ခေတ္တကကိုးွယ်လာကြတာဖြစ်ပြီးအခုလဲအဲ့ဒီနေရာမှာနတ်ဆရာနဲ့လူတစုကပူဇော်ပွဲလုပ်နေကြတာပါ။အဲ့ဒီပူဇော်ပွဲမှာဇီးရှိတဲ့ဝမ်မာကြီးတကောင်ကိုအရှင်လက်လက်ခုတ်ထက်တပ်ဖြတ်ကဘိုက်ထဲကသရေသားလောင်းဝတ်နဲ့ရစ်ပူဇော်ကြပါလေ။ကလေးနှစ်ယောက်ကအရာကိုတွေ့လာခဲ့ပြီးတော့လန့်ဖြန့်ကပြေးလာပြီးကူမာရာကသူ့အိမ်ရှိအရောက်လဲကျသတိလစ်သွားပါတော့လေအဲဒီမှာဟီလီကသူ့ကိုအိုတာပါရိုင်းဆူတောင်းကြောက်ဆောင်ရှိတဲ့ဘက်မှာတွားကစားရင်းနဲ့ရစ်ပူဇော်နေတဲ့လူတွေကိုတွေ့ခဲ့ကြအောင်ပြောလိုက်တော့ဘုံဘီကနေတော့အဲ့ဒီဘက်ကိုဘာလို့တွားဆော့ရတာလဲလို့စူလိုက်ပါတော့လေအဲဒီမှာကူမာရာကလန်ပြားပြားပါတော့လေနောက်တစ်နေ့မှာဘုံဘီအမေဖွားကြီးကတော့အိုတာပါရိုင်းကြောက်ဆောင်စီကိုဇားစရာရီနဲ့တွားတောင်းပန်တာပါအဲ့ဒီကြောက်ဆောင်အောက်မှာရေနာရီရှိတယ်လို့လဲတရင်တွေထွက်ပေါ်နေခဲ့ပါလေ။အဲ့နောက်ပြန်လာတဲ့အဖွားဖြစ်သူကိုအိမ်ထဲမှာဖြားနေတဲ့ကူမာရာကအိုတာပါရိုင်းကြောက်ဆောင်အကြောင်းကိုပြောပြခိုင်းပါလေ။အဖွားပြောပြတဲ့အိုတာပါရိုင်းကြောက်ဆောင်အကြောင်းကတော့ဒီလိုပါ။ဟိုးရင်ကဘရင်ကြီးတစ်ပါးရှိတယ်။အဲ့ဒီဘရင်ကြီးကကက်စီရက်နေတယ်။သူကသူ့ရဲ့ရွှေငွေတွေကိုသူ့ရဲ့မိသားစုကိုတော့ဝေမျှမပေးခြင်းဘူး။တနေ့မှသူကအပြင်းဖြားပြီးတော့ဆရာဝန်ကလည်းသူ့ယောဂါကိုလက်လျှော့လိုက်ရတယ်။အဲ့ဒီမှာဘရင်ကြီးကသူ့ရဲ့ရွှေငွေတွေကိုဘယ်သူမှမယူနိုင်အောင်မြုပ်နှံထားဖို့ဆုံးဖြတ်လိုက်တယ်။ဘရင်ကြီးကသူ့ရဲ့ရဲနာတွေကိုမြုပ်ပြီးတော့အပေါ်ကကြောက်ဆောင်ကြီးတစ်ခုကိုရွှေ့ထားလိုက်တယ်။အဲ့ဒါအပြင်မှာအားမရသေးပဲနတ်ဆရာတယောက်ကိုခေါ်ပြီးတော့နတ်ဆိုးတစ်ပါးကိုပင့်ဖိတ်ပြီးတော့အဲ့ဒီကြောက်ဆောင်ကိုစောင့်ရှောက်စီတယ်။သူကလွဲပြီးတော့ဘယ်သူကမှရဲနာတွေမပေးဖို့နတ်ဆိုးကိုမှာချပြီးသူဟာဆုံးမသွားခဲ့တယ်။အဲ့ဒီမှာပဲဘရင်ကြီးတေဆုံးပြီးတော့သူမျိုးတွေကကြောက်ဆောင်ကိုတူးပြီးရဲနာတွေကိုယူဖို့လှုပ်ပေမဲ့မအောင်မြင်ကြပါဘူး။နတ်ဆိုးကကာကွယ်ထားလို့ပေါ့အဲ့ဒီမှာဘရင်ကြီးရဲ့အမျိုးတွေကနတ်ဆိုးနဲ့ညှိနှိုင်းကြတဲ့အခါနတ်ဆိုးကအစကကိုဝင်ရှိတဲ့ကြက်မာတကောင်တောင်းတယ်အဲနောက်တော့ကိုဝင်ရှိတဲ့ဝတ်တကောင်နောက်ပြီးတော့ကိုဝင်ရှိနွားတကောင်အဲဒီလိုအစင်းစင်တိုးတောင်းလာတဲ့အခါမှာနွားကိုတောင်းမှာတော့ဘရင်ကြီးရဲ့အမျိုးတွေကမပေးလို့ကြဘူးသူတို့ကနွားကိုအထွတ်မြတ်ထားတဲ့သူတွေဖြစ်နေကြလို့ပဲအဲ့ဒီမှာဘရင်ကြီးရဲ့အမျိုးတွေကနောက်ဆုံးကြတော့နတ်ဆိုးထံကိုဒီလိုအသက်တွေနဲ့ရစ်ပူဇော်နေတာမကောင်းမှုမှန်သိသွားပြီးတော့ရွှေတွေကိုယူဖို့လက်လျှော့သွားကြတယ်။နတ်ဆိုးကိုလည်းစွန့်ခွာသွားကြတော့တာပေါ့ကွယ်။
အရိနောက်မှာတော့ကုမာရာရဲ့ဦးလေးအာနန်ကသူ့တူလေးအတွက်ကျမ်းမာတကောင်ကိုဝယ်လာပြီးလက်ဆောင်ပေးပါလေ။ကုမာရာကကြက်ဆိုအလုံးမဲ့ချစ်ခင်လာပါလေ။ဦးလေးစီကလက်ဆောင်ရတဲ့ကြက်ကိုတယူးတရနဲ့ကန်ရင်ကုမာရာကပြောနေတာပါ။အဲ့ဒီကျမ်းမာကကိုဝင်နေပါ။အဲ့ဒီမှာခလေးဖြစ်တဲ့ကုမာရာကကျမ်းမာကိုပိုက်ထားရင်းနဲ့ချင်လွန်းလွန်းနမ်းလိုက်ပြီးပါလေ။အဲ့တော့မှခလေးဟာသူ့တကယ်ချင်းပြောထားတာကိုသတိရသွားပါလေ။နမ်းရင်ခလေးရတယ်ဆိုတဲ့ဟာပါ။ကူမာရာကဖွားဖြစ်သူတန်းကိုပြေးသွားပြီးအဖွားနန်းရင်ခလေးရလားလို့တွားမိလိုက်ပါလေ။အဲဒီကသူ့ကိုဘာမဆိုစိတ်ရှည်လက်ရှည်ရှင်းပြတတ်တဲ့အဖွားလို့သူကတော့အင်းဆိုပြီးတော့ပြီးပြီးရောဖြေးပေးလိုက်တာပါ။အမေဖြစ်တဲ့ဘုံမီကတော့ခလေးကိုအသက်ကုန်ပြေးစော့နေတယ်ဆိုပြီးတော့စူပူပြီးတော့ခေါ်သွားခဲ့ပါလေ။အိမ်မှာကူမာရာရဲ့ဦးလေးအာနန်လေးရောက်နေပြီးကျမမနှက်ပြန်မွေးမယ်ထင်တဲ့ဘုံမီရေးလို့ပြောလိုက်တဲ့အခါမှာကူမာရာလေးကအလွန်ပဲလှန့်သွားခဲ့ပါလေ။သူဟာသူ့အဖေဓာတ်ပုံရှိကိုတွားပြီးငိုမဲ့မဲ့နဲ့စူတောင်းပါတော့လေအဖေကျွန်တော်ကြောင့်ကျမကလေးမွေးတော့မယ်အမေသိရင်ကျွန်တော်စူတော့မှာပဲကျမကိုကလေးမမွေးအောင်အဖေတားပြီးပါလို့တွားပြောနေတာပါဒါပေမဲ့ကျမဟာနောက်တနေ့မှာတော့ဝစ်ပြီးတော့ကြက်ဥဥခဲ့ပါပြီအဲဒီမှာကူမာရာတယောက်ထိုင်မနေနိုင်တော့ပဲသူ့တကယ်ချင်းဟီလီစီကိုပြေးကာဟိအောင်ကြီးငါတို့အိမ်ကကျမကမွေးတော့မယ်ကွာဟမ်အေးအဲ့တော့ဘာဖြစ်တော့ငါကောင်ရဟာငါအဲ့ဒီကြက်မောင်နမ်းလိုက်တာကွာတော်ကြာ तू ကကလေးမွေးလာရင်ငါကလေးမန်းငါမေတီဝိုင်းငေါ့ဆူမာဗောအဲ့ဒီတော့မှ तू တငယ်ချင်းဟီလီနဲ့မျက်လုံးပြူပြီးကူမာရာတို့အိမ်ကိုလိုက်လာပါတော့လေအဲ့ဒီမှာဟီလီကကြက်မဝင့်နေတဲ့ဝစ်ချင်းတွေကနေကြက်ဥကိုနှိုက်ပေမဲ့ကြက်မကစိတ်ဆွဲလို့နှိုက်မရပါဘူးအဲ့ဒီတနေ့လုံးကလေးနှစ်ယောက်ဟာကြက်မစီကနေကြက်ဥလူဖို့ချောင်းနေကြပေမဲ့ကြက်မကသူ့ဥကိုကာကွယ်နေလို့လုံးဝကိုမယူနိုင်ခဲ့တာပါအဲ့ဒီနောက်ရမှာတော့ကြက်ဥကနေကြက်ကလေးထွက်လာပါတော့လေကြက်ကလေးဟာအမွှေးနီနီရဲရဲလေးနဲ့ချစ်စရာလေးပါအဲ့ဒီမှာဘုံမီနဲ့ကူမာရာတို့တားမိကကြက်ကလေးကိုဆေးပါပီလို့နာမည်ပေးလိုက်ပါလေအဲ့ဒီချိန်ကနေစပြီးကူမာရာလေးကဆေးပါပီကိုသူသမီးဆိုပြီးတော့အမြဲပွေပိုက်ထားကစောင့်ရှောက်ခဲ့ပါတော့လေသူတငယ်ချင်းတွေနဲ့သွားစောရင်လဲဆေးပါပီကိုခေါ်သွားပါလေသူတငယ်ချင်းဟီလီနဲ့အတူဘုရားကျောင်းရှိမှာဆေးပါပီတွတ်ဆိုပြီးပရိတ်ကျိုးနီလေးပါချီထားပေးကြပါသေးတယ်ကူမာရာကတော့သူသမီးလေးဆေးပါပီကိုလက်ကမချချစ်ခင်စောင့်ရှောက်နေပါလေ။အဲဒီမှာဆေးပါပီကိုပိုက်ပြီးတော့ဇွာတကာပတ်ဆော့နေတဲ့ကူမာရာကအိုသာပါရိုင်းနားမှာနွားတကောင်နဲ့ရစ်ပူဇော်နေတဲ့ဒါမူတို့အဖွဲကိုတွေ့ပြီးခလေးကလှန့်ပြီးတော့အိမ်ပြန်ပြေးလာခဲ့ပါလေ။သူဦးလေးလည်းအိမ်မှာရောက်နေတော့ခလေးစီကနေအကြောင်းစုံကိုတီးသွားပြီးအိုသာပါရိုင်းနားကိုသွားချောင်းကြည့်ပါလေ။အဲဒီမှာပဲရစ်ပူဇော်နေတဲ့အဖွဲကိုတွေ့ပြီးတော့အာနန်ကဇွာလူကြီးအိမ်ကိုသွားတိုင်ပါလေ။ကျားလူကြီးနဲ့သူ့အဖွဲလည်းလာကြည့်ကြတော့ဒါမူတို့ကိုမတွေ့ရတော့ပေမဲ့ရေပူစော်ထားတဲ့နွားရဲ့အယိုးနဲ့အသားစားတွေကိုတော့တွေ့လိုက်ကြပါလေ။နောက်တနေ့မှကျားလူကြီးကတရားလုံးကိုစုခေါ်ပြီးအားလုံးရှိမှဒါမူတို့အဖွဲကိုမေးတော့သူတို့ကလည်းဝန်ခံပါလေ။အဲ့ဒါနဲ့ကျားလူကြီးကဒါမူတို့ကိုအဲ့ဒီလိုနွားနဲ့ရေပူစော်တာဘယ်တော့မှမလုပ်ရဘူးဆိုပြီးရွာပြင်မှာထွက်နေဖို့တော့နှင်းထုတ်လိုက်ပါလေ။အဲ့ဒီမှာပဲဒါမူကသူဒီလိုဖြစ်ရတာအာနန့်ကြောင့်ဆိုပြီးအညှို့ထားပါတော့လေ။အရင်မှာပဲရွာလူကြီးကမကြသေးမီကလက်ထပ်သွားတဲ့လင်မယားရဲ့ခလေးကောင်းစေးမင်္ဂလာပွဲကိုတက်ရောက်ဖို့တရွာလုံးကိုဖိတ်ကြားလိုက်ပါလေ။အရင်စီဝေးကနေအာနန်ကဘုံမီအိမ်ကိုပြန်လာတဲ့ခါမှာသူညီမကအိမ်ပေါက်ဝမှာမျက်နာမသာမယားနဲ့ထိုင်နေခဲ့ပါလေ။သူကကဘာဖြစ်တာလဲလို့မေးလိုက်တော့ညီမစီပါပြီးတော့သားမီကိုအကိုစီနဲ့အောင်ရောင်းဖို့လုပ်တာလေ။အဲ့ဒီမှာညီမသားယူသွားတာသိလိုက်ရတယ်။အရင်ကအာနန်ကသူ့တူလေးကိုကြည့်လိုက်ပြီးနေရလေဟဲ့ခလေးရှိမှအဲ့လိုတွေပြောရလား तू ကြားသွားအောင်မေဟာပြောမှဖြစ်မယ်ကိုအဲ့ဒါမှ तू အယူသက်သာသွားမှာအရိကမှာအာနန်ကဘာတွေဖြစ်တာလဲဟာငေါ့ပြောစမ်းမအောင်ဆိုတဲ့အခါမှာဘုံမီကညမကြက်ရောင်းမှုလောက်တာအရိမှာ तू ပြောလိုက်တဲ့စကားညမခေါင်းမိုးချိုးပစ်ချလိုက်သလိုပဲအရိမှာဘုံမီရဲ့ကိုအာနန်ကနေရလေဟဲ့စေဘာပြီးကိုရောင်းမှုလောက်ရလားဟဲ့ तू အဲ့ဒီကြက်ကို तू ကအမြဲပိုက်တာနေမတွေ့ဘူးလားကြက်တကောင်ထက်တောင်ပိုသေးတယ်သူသားသမီးကြားနေတာပဲလို့အာနန်ကပြောလိုက်ပါလေအရင်မှာဘုံမီကစိတ်ငြိမ်းနေတဲ့သူ့အကိုကိုဟုတ်တယ်သူသားသမီးကြားနေရမှာမဟုတ်ဘူးစေပါပီကသူ့သမီးတဲ့စေပါပီရလာအောင် तू ကကြက်မာယူတော့တွားနန်းထားတာလို့ပြောသေးတယ်လို့ပြောလိုက်တဲ့အခါမှာသူ့ဦးလေးကရီလိုက်မိပါလေအရင်နောက်စေပါပီကိုပိုက်ထားတဲ့သူ့တူစီကိုတွားလိုက်ပြီးစေပါပီကမင်းအပိုင်ပါပဲကွာငါမင်းမေကိုကြည့်ပြီးတော့ရှင်းလိုက်မှာဟုတ်ပြီလားအရင်နောက်အာနန်ကသူ့ညီမကိုအိမ်ပြန်ခေါ်ထုတ်ပြီးတော့ဘုံမီရေ तू ကကလေးပဲရှိသေးတာ။အတက်ကြီးလာတဲ့ခါမှာဒီကိစ္စတွေကိုတွေးပြီး तू ဟာသူပြန်ကြည့်နေလိမ့်မယ်လို့ပြောလိုက်တဲ့ခါမှာဘုံမီကအကိုရေ तू နန်းယုံနဲ့ကလေးမရနိုင်ဘူးလို့တော့ပြောပြထားပါအောင်နော်။အ
ေးပါဟေးငါပြောထားလိုက်ပါမယ်ဒါဆိုသူကကလေးဘလို့ရလဲမေးတဲ့ခါကျတော့ငါဘလို့ဖြေမလို့သူ့အွယ်ကဓာရီသိရမယ်အွယ်မှုတ်သေးဘူးလေအဲဒီခါမှာသူ့အမေကအိုးဒါဆိုလဲကလေးရတယ်ဆိုတာယောက်ျားလေးနဲ့မိန်းကလေးဖတ်လို့တို့ဟိုပေကျိုးချီလို့တို့တခုပြောထားလိုက်ပါအဲ့တော့အာနန်ကကြီးလိုက်ပြီဟဲ့ငါပြောလိုက်လို့ရတယ်တော်ကြဒီကောင်ကစိတ်ကိုဖတ်ပြီးတော့ကလေးမွေးခိုင်းနေနေဘလို့လုံးမလဲဟိုဒါနဲ့တင်းတာသူ့မိန်းမကြက်မရောင်းတာကြတော့ပန်းမဖြစ်ဘူးနော်သူကသူ့အဖေနဲ့တူတာဖြစ်မယ်တလားယောက်ျားတွေကမိန်းမတွေနားမှာရှိမကြိုက်ကြဘူးလေဆိုပြီးတော့ရဲကြဲကြဲနဲ့ပြောလိုက်သေးတာပါအဲဒီနောက်မှာအာနန်ကကဲပါထားလိုက်ပါဘုံမီရဲ့သူ့ဟာသူနောက်တော့အဆင်ပြေသွားလိမ့်မယ်ငါတို့ရွာတကြီးဖိတ်ထားတဲ့ခလေးကောင်းစင်မင်္ဂလာပွဲကိုသွားအောင်လာဆိုပြီးတော့မောင်နှမတွေဇကားစာဖြတ်လိုက်ကြပါလေအဲဒီမှာကူမာရာကဇေဘာပိကိုခေါ်ပြီးတော့ခေါ်သွားမယ်အလို့သူ့လေးကချော့မော်ပြီးတော့ထားခဲ့ခိုင်းရပါသေးတယ်ကောင်းစင်မင်္ဂလာပွဲကိုတော့တရွာလုံးတက်ရောက်လာကြတာပါအရိကနေအပြန်မှာပါရူတီကိုအာနန်ကအထီးကျန်နေသူမုံဆိုးဖို့မုံဆိုးမှချင်းသူညီမနဲ့ပေါင်းစည်းဖို့လမ်းမှာပြောလာပါလေ။အိမ်ရောက်တော့ရွာတွေကလူတွေအားလုံးရဲ့ငိုယိုတန်တွေထွက်လာခဲ့တာပါ။အဲဒါကတော့ရွာလုံးကျော့ခေါင်းစိမင်္ဂလာပွဲကိုတွားနေတော့သူတို့အိမ်ဒီမှာတခိုးဝင်ခိုးခံလိုက်ရတာပါပဲ။အရိမကူမာရာရဲ့ဆေးဗပီလေးလည်းပါသွားခဲ့ပါတော့လေ။အရိနောက်ရွာသားတွေအားလုံးစုပြီးတော့မီးတုပ်တွေကိုစီနဲ့တခိုးကိုဖြတ်ပြီးတော့ရှာကြပါလေ။အရင်မှာပဲစေဘာပီပျောက်သွားလို့ငိုယုံနေတဲ့ကူမာရာကလည်းသူ့ရဲ့စေဘာပီကိုလိုက်ရှာရင်ပျောက်သွားလို့သူ့ဦးလေးကကူမာရာကိုထတ်ရှာရပြန်ပါလေ။အရင်မှာအိုတာပါရိုင်းအနီးမှာတယောက်ထဲသွားငိုနေတဲ့ကူမာရာကိုပြန်ရှာတွေ့ခဲ့တာပါ။အရင်နောက်ရက်တွေမှာတော့ကူမာရာကစေဘာပီလေးပျောက်သွားလို့ဝမ်းနဲ့မှိုင်းတွေ့နေခဲ့ပါတော့တယ်။အဲဒီချိန်ကူမာရာဟာစေဘာပီကိုရွာထဲကဘုံမှန်ဆိုတဲ့လူရဲ့ကြက်လောင်အိမ်ထဲမှာပြန်တွေ့ခဲ့ပါလေ။အရိကမှာကလေးဖြစ်တဲ့ကူမာရာကစေဘာပီကိုတွေ့ပြီဆိုပြီးတော့ယူပြေးလာပါလေ။သူ့မိကမေးကြည့်လိုက်တော့ဦးလေးဘုံမန်ရဲ့ခြံထဲကတွေ့ကြောင်းပြောလိုက်တဲ့အခါသူ့မိကလူကြီးချင်းမျက်နှာပြက်စရာတွေဖြစ်မှဆိုတာကြောင့်ပြန်ထားခိုင်းလိုက်ပါလေ။အရိမှာဘုံမိကသူ့ကိုအာနန်ရောက်လာတော့အကျိုးအကြောင်းပြောပြလိုက်ပါလေ။အကိုကြီးဟိုစေဘာပီကိုအကိုဘုံမန်တို့အိမ်မှာတွေ့ရလို့ပြောတယ်။နင်းတူရုပ်ကိုလည်းကြည့်အောင်ငါတို့အကိုဘုံမန်နဲ့စကားသွားပြောကြည့်အောင်ဟာရောင်းမယ်ဆိုရင်လည်းပြန်ဝင်လာအောင်လीနော်။အရိမာကူမာရာကိုဒါတယောက်လိုချစ်ရှာတဲ့ဦးလေးဖြစ်သူကလည်းသဘောတူပြီးသူညီမနဲ့သူ့တူကိုခေါ်ကဘုံမန်ရဲ့အိမ်ကိုရောက်လာကြပါလေ။ဘုံမန်ရဲ့အိမ်မှာဓာမူရောက်နေတာပါ။ဘုံမန်နဲ့ဓာမူကဆွေမျိုးနှီးဆက်တော်ကြပါလေ။ဇက်မြင့်မျိုးတွေပါ။အာနန်တို့ကတော့ဇက်နှိမ်တွေဖြစ်ပါလေ။အရိမာအာနန်ကဘုံမန်ကိုအကျိုးအကြောင်းပြောပြပါလေ။အခုဘုံမန်ရဲ့ဟိုတနည်းညရွာကိုတခိုးဝင်ဝင်သွားတော့လေ။ကျွန်တော်အိမ်ကကြက်ကလေးပျောက်သွားတာဗျ။အဲ့ကြက်ကလေးကိုကျွန်တော်တူလေးအရန်ချစ်တာ။အခုဒီချက်ကိုအကိုဗမန်စီမှာတွေ့တယ်လို့ပြောတယ်။အဲဒီခါမှာဗမန်ကဟာဘာလဲမင်းငါ့ကိုတခိုးလာဆိုဆွဲနေရလား။အဲဒီလိုမေးလိုက်တဲ့အခါအာနန်ကပြပြသလဲနေ။အော်အဲဒီလိုပြောတာမဟုတ်ပါဘူးဗျာအကိုဗမန်ဟိုချက်တခိုးကစေဘာပီကိုဈေးမှာရောင်းသွားတာနေမယ်။အကိုဗမန်ဈေးကနေဝင်လာမှာလား။အဲဒါကြောင့်အကိုလည်းမနစ်နိုင်အောင်ကျွန်တော်အကိုစီကနေစေဘာပီကိုပြန်ဝယ်ကျင်တာပါ။ကျွန်တော်အကိုတောင်းတဲ့ဈေးတက်လीနှစ်ဆပူပေးပါမယ်ကိုရဲ့။ဆိုပြီးတော့အာနန်ကချိုးသားစွာနဲ့ပြောပါလေ။အရင်မှာပဲဓာမူကသူ့ဝင်းခွဲအကိုဘုံမန်းကိုလက်ရခေါ်လိုက်ပြီးအကိုဇန်းနေတွေကအကိုအချက်ကိုဒီနေ့လာဝယ်လို့ရဝိုင်းမနေ့ပြန်အကိုမင်းမကလာဝယ်လိမ့်မယ်မရောင်းနဲ့လို့ပြောလိုက်တာပါအရင်မှာပဲဘုံမန်းကဒေါသထွက်သွားပြီးဓာမူကိုရောအာနန်တို့မိသားစုကိုပါမောင်းထုတ်လိုက်ပါတော့လေအရင်နေ့ညမှာအိမ်ပြန်အောင်ကြတော့ကူမာရောကစေဘာပီကိုပြန်ခေါ်မရလို့ငိုနေပါလေသူ့ဦးလေးကလည်းစိတ်ရှုပ်ရှုပ်နဲ့တခါမှမအော်ဘူးတဲ့သူ့တူကိုအော်လိုက်ပါတော့လေအဲဒီချိန်အိုစီရဲ့မှန်တော့စေဘာပီလေးကသူတို့အိမ်ရှိကိုပြန်ရောက်လာတာပါ။အဲဒီမှာပဲစေဘာပီနဲ့သူတို့မိသားစုတွေထမင်းလက်ဆောင်စားပြီးတော့သူဦးလေးကသူ့တူကိုမင်းစေဘာပီကိုမခွဲနိုင်ဘူးလားကောင်းလေး။ဒါဆိုငါပြောသလိုလုပ်။လို့ဆိုလိုက်ကသူ့တူကိုညာဘက်ကြီးစပိတ်မော်တင်ပြီးတော့သူ့အိမ်ကိုခေါ်သွားခဲ့ပါတော့လေ။အဲဒီမှာပဲရွာပြင်မှာနတ်ဆရာနဲ့တိုင်ပင်နေတဲ့ဓာမူတို့ဖွဲ့လည်းရှိနေတာပါ။ဓာမူကနတ်ဆရာကိုရဲနာရီရှာမတွေ့သေးဘူးလား။ကြုံလေးလှုပ်တင်တာကုန်လှုပ်ပေးပြီးပြီ။ဒီရင်နာတွေကိုရမှာဖြစ်မှာအဲ့ဒါကြမှာလူတွေကအရင်လိုကျွန်တော်ကိုပြန်လေးစားလာမှာအဲ့ဒီခါမှာနတ်ဆရာကဒီတခါတော့နောက်ဆုံးပဲတမန်ငါမလုပ်ချင်ဘူးမိမသာလုပ်ဘာလို့ရမှာလဲလို့ဒါမူကမေးလိုက်တော့ကိုဝင်တဲ့မျိုးသမီးကိုရစ်ပူစော်ရမှာအဲ့ဒီမှာပဲလောဘကြီးတဲ့ဒါမူက "तू လုပ်မယ်"လို့လက်ခံလိုက်ပါတော့တယ်နောက်တနေ့မနက်မှာတော့ဘုံမန်ကသူ့ခြံထဲကကြက်နီတကောင်ပျောက်သွားလို့ဝုံတိုင်းကျဲနေတာပါအဲ့ဒီကြာမနေ့ကအာနန်လာမေးတဲ့ကြက်ဖြစ်နေလို့အာနန်တို့ကိုတခိုးဆွဆွဲဖို့လိုက်လာခဲ့ပါတော့လေ။သူနဲ့သူဓာမူလည်းပါလာခဲ့ပြီ။အိမ်ရောက်တဲ့ခါမှာဘုံမီတယောက်တည်းရှိနေတာပါ။အဲ့ဒီမှာသူမကိုကြက်တခိုးဖြစ်နေဆွဆွဲပြီးတော့ဝိုင်းဝန်းရိုက်ပုတ်ကြတဲ့ခါအိမ်ကြီးချင်းမုံဆိုးဖို့ပါရူတီကဝင်ကယ်ရင်းရံတွေဖြစ်ကြပါတော့လေ။
ပါရီဒီကသူတို့အိမ်ကြီးချင်းလူအုပ်ကိုခေါ်လိုက်တော့တဖက်ကဗိုလ်မန်တို့ကလည်းသူတို့ဘက်ကအိမ်ကြီးချင်းတွေတွားခေါ်ပြီးတရွာလုံးရံဖြစ်နေကြပါတော့လေ။အဲဒီမှာပဲရွာလူကြီးကရောက်လာပြီးတော့အကျိုးချောင်းမေးတဲ့အခါဗိုလ်မီကငြင်းဆန်ပါလေ။စီဗာဘီကကျမတို့ကြက်ပဲလေခိုးစရာမလိုပါဘူးလို့ပြောတာပါ။အဲဒီနောက်ရွာလူကြီးကဒီနေ့တည့်ရလုံးမင်းတို့ကြက်ကိုရှာကြ။အေးဗိုလ်မီတို့စီမှာတွေ့ရင်သူတို့ကိုငါအပြစ်ပေးမယ်။မတွေ့ရင်တော့မင်းတို့လက်လျှော့လိုက်ကြတော့အရိကလူအုပ်ကြီးကလူစုခွဲသွားပြီးကြက်ကိုလိုက်ရှာကြတဲ့အခါငေးငိုင်နေတဲ့ဘုံမီကလက်ကနေပြေးထွက်သွားခဲ့ပါတော့လေ။သူမဟာသူမရဲ့အကိုအိမ်စီကိုမယမနာပြေးလွှားနေခဲ့တာပါ။သူမကိုရဲ့အိမ်မှာကုမာရာနဲ့ကြက်ကလေးစီပါပြီးရှိနေခဲ့ပါလေ။အရိမဘုံမီကသူ့ကိုစီကိုရောက်လာကအကျိုးအကြောင်းကိုပြောပြလိုက်တော့သူ့ကိုအာနိုင်ကရှောင်ဖို့အတွက်သူ့တို့ကိုစပိန်မော်တင်ပြီးတော့ထွက်သွားမယ်လို့ပါလေ။အရိမသူညီမဘုံမီကလည်းသူမလည်းလိုက်မယ်ဆိုပြီးတော့ပါလာခဲ့တာပါ။သူတို့သုံးယောက်ရှောင်ဖို့နေရာရွာထဲမှာရှာမတွေ့ပါဘူး။ရွာသားတွေအားလုံးကလူစုကကြက်ကိုလိုက်ရှာနေကြပါပြီ။အဲဒီမှာပဲအာနန်ကဥဒပါရိုင်းနာကိုညမဖြစ်သူနဲ့တူကိုရှောင်ဖို့အတွက်ခေါ်သွားခဲ့ပါလေ။ဥဒပါရိုင်းဒီကခြုံပုံထဲမှာထိုင်ပြီးလူကြီးနှစ်ယောက်ကတိုင်ပင်နေပါလေ။အဲ့ဒါဆိုရင်တော့ငါတို့ဒီညာထိပုန်းနေရမှာပဲပုံပြီ။သူညမကလည်းအကိုညမကြောက်တယ်။ဟိုစေပါပြီးကညမတို့စီမှာရှိနေမှန်းသိရင်ရွာသားတွေကကျမတို့ကိုဆူဆွဲကြပါလိမ့်မယ်။ညီမတို့စေပါပီကိုဒီမှာပဲလွှတ်လိုက်ရင်ကောင်းမလား။အရိကာကူမာရာလေးကသူ့စေပါပီကိုမလွှတ်ဘူးဆိုပြီးတော့အော်ငိုကသူ့အမေနဲ့ဦးလေးနှီးကနေထွက်ပြေးသွားပါတော့လေ။အရိမာပဲသူ့အမေကလိုက်ခေါ်ဒါမူတို့လူစုကကိုဝင်တဲ့ကိုတုံနဲ့ထိုးချိုကရစ်ပူစော်ဖို့ခေါ်လာတာကိုတွေ့လိုက်ရပါတော့လေ။အရာကြောင့်သူတို့သားမီးဟာနှီးဆက်ရချုံမှာဝင်ပုန်းလိုက်ရပါလေ။အရိမာပဲဒါမူဟာကိုဝင်တဲ့ကိုရစ်ပူစော်ဖို့လှုပ်ပါတော့လေ။အရိကာချုံကွယ်မှာတယောက်တနည်းသည်ပုန်းနေကြတဲ့မောင်မားနှစ်ယောက်ဟာအရိမြင်ဝင်းကိုအကုန်လုံးမြင်တွေ့နေရပါလေ။အရိမာပဲကိုဝင်တဲ့ကိုရစ်ပူစော်ဖို့လို့ဇေဘာဘီစီကအော်တန်ထွက်လာပါလေ။အရိကညမနဲ့တူမလေးစီလူမိုက်တွေရောက်သွားမှဆိုးတာကြောင့်အာနိုင်ကပုံးနေရာကနေထွက်လာခဲ့ရပြီးဒါမူတို့ကိုတိုက်ခိုက်ပါတော့လေ။အာနိုင်ကဒါမူရဲ့လူတွေကိုတိုက်ခိုက်ပြီးကိုဝင်တဲ့ကိုကယ်လိုက်နိုင်တာပါ။ကိုဝင်တဲ့ကဂျေဇူးတွေညောင်းပြောပြီးတော့ကျမတို့သူတို့ကတယောက်တည်းရှိနေတဲ့အချိန်ပြန်ပြီးဆွဲလာခဲ့တာပါ။အရိမာဇေဘာဘီကိုပိုက်ထားတဲ့ကူမာရာကလည်းသူစေပါဘီကိုပြန်ပေးရမှာဆိုလို့ထွက်ပြေးတဲ့အခါလူကြီးတွေနဲ့ क्वे သွားပါတော့လေ။အာနန်ဘုံမီနဲ့ကိုဝင်တဲ့တို့ကဒါမူရဲ့လူတွေမေ့နေတော့ရွာစီကိုပြန်ပြေးလာခဲ့ကြပါလေ။အာနန်ကဘုံမီကိုကုမာရာကိုစိတ်မပူပါနဲ့။ तू ကဒီနေမျိုးကျွမ်းကျင်တယ်။ तू ဒီနားမှာပဲရှိလိမ့်မယ်။ငါတို့ရွာစီသွားပြီးတော့ဒါမူတို့အကြောင်းပြောပြဖို့လိုတယ်လို့ပြောလိုက်ပါတော့လေ။အဲဒီနောက်မှာရွာဟာမီးတုပ်တွေနဲ့တလင်းလင်းတလက်လက်ဖြစ်နေပြီးနေကင်းလို့ဖြစ်နေတာကိုတွေ့လိုက်ကြပါလေ။သူတို့ဟာကြက်ကိုရှာရင်းနဲ့ရန်ဖြစ်နေကြတာပါ။အရိမာပဲတောထဲမှာသတိပြန်ရလာတဲ့ဒါမူတို့လူတစုကိုတွေ့တော့အာနန်တို့သုံးယောက်ပုန်းနေကြပြီးအာနန်ကငါပဲချင်းရွာရောက်သွားလိုက်မယ်လို့ဆိုကမိန်းကလေးနှစ်ယောက်နဲ့ခွဲပြီးတော့ထွက်လာခဲ့ပါလေအရိမာပဲအာနန်ကရွာထဲကလူတအုပ်ကိုအကျိုးအကြောင်းပြောပြမယ်ပြုသူ့နောက်ကနေဒါမူတို့လူစုကပေါ်လာပြီးသူ့ကိုဓားနဲ့ထိုးသွားပါတော့လေအရိနောက်ဒါမူတို့အဖွဲ့ကကြက်မှုနဲ့ဇက်နှိမ်ဇက်မြင့်အစဖို့ရန်ဖြစ်နေတဲ့လူအုပ်ချားတွေပို့ပြီးတော့ပွဲစုစည်းကစုံကြီးလောင်းပြီးတော့တပ်ပုတ်ကြပါတော့လေအရိမာဓာထိုးခံသူကခံရ။အဲဒီနောက်ကြပိုင်ရှင်ဘုံမင်းအောင်လူအုပ်ကြားထဲမှာရိုက်ခံပြီးတော့လဲကျသွားပါတော့လေ။အရိမာဘုံမင်းအနာကိုရောက်လာသူကတော့ကူမာရာလေးပါ။ကူမာရာလေးကငိုနေခဲ့ပြီးဥယေစေပါပီကိုလိုချင်ယူလိုက်ပါနော်။စေပါပီတို့ရံမဖြစ်ကြပါနဲ့တော့တားကြောက်တယ်။အရိမာဘုံမန်လည်းကလေးလေးငိုနေတာကိုကြည့်ပြီးတော့အတိတ်တရားဝင်လာခဲ့ပါလေ။ဒီချက်ကမင်းပိုင်ပါပဲကွာလို့သူကပြောလိုက်တာပါ။ဘုံမန်ဟာသူ့အမားကိုသူ့ပြန်မြင်လာကရံဖြစ်နေတဲ့လူအုပ်ကြီးကိုဝမ်းပန်းနေနေကြည့်နေခဲ့ပါလေ။အရင်မှာပဲရွာလူကြီးကတနတ်တစ်ချက်ပြစ်ဖောက်ပြီးတော့ရောက်လာခဲ့တာပါ။သူ့ရဲ့နောက်မှာတော့ဘုံမီနဲ့ရစ်ပူစော်ရာမှာကဲတင်လာခဲ့တဲ့ကိုဝင်တယ်တို့ဖြစ်ပါလေ။အမျိုးသမီးနှူးကရွာလူကြီးနဲ့တွေ့ပြီးတော့အဖြစ်မှန်တွေကိုပြောပြလို့ရွာလူကြီးကအကုန်လုံးသိသွားပါပြီ။အရင်မှာပဲရွာလူကြီးကဒါမှုကိုတနတ်နဲ့ချိန်ထားပြီးမင်းပြစ်တွေကိုမင်းဝင်ခံလိုက်လို့ဆိုလိုက်တာပါ။အရိမာပဲဒါမူရဲ့အကြောင်းတွေကိုရွာသားတွေတီးသွားကသူ့ကိုဝိုင်းဝန်းရိုက်ပုတ်ထုတ်လိုက်ကြပါတော့လေ။အရိနောက်ဘုံမီကသူ့ကိုကိုသွားရှာတော့သစ်ပင်အောက်မှာလဲလျက်တွေ့လိုက်ရပါလေ။ဓာတန်ရာရှာထားပြီးမဲ့အသက်တော်မတည်ခဲ့ပါဘူး။အရိမာပဲလူတွေနဲ့ကူမာရာပါရောက်လာတော့ဦးလေးဖြစ်သူကစေပါပီကိုပိုက်ထားတဲ့သူ့တူကိုဟေးအောင်မင်းစေပါပီကိုပြန်ရပြီလားလို့မေးလိုက်ပါလေ။ကူမာရာကလည်းအပြုံးလေးနဲ့ဟုတ်ကဲ့လို့ပြန်ဖြေလိုက်ပါတော့လေခင်ဗျာ။ကျွန်တော်ဇာကာလီကတော့ဒီမှာနေဆုံးသက်သွားတာပါဒီဇာကာထဲမှာဖြူစင်လှတဲ့ဦးလေးတယောက်ရဲ့ချစ်ချင်းမြတ်တာတွေကိုကြည်နူးစရာခံစားမိမှာဖြစ်ပါလေ
အပြည့်ကင်းတဲ့ကူမာရာဆိုတဲ့ကလေးလေးကလည်းပြုံးကြီးခြင်းစရာချစ်ခင်ခြင်းစရာပါပဲ။ရိုးသားလာတဲ့ကြေးလက်တော်သူလေးဘုံမီနဲ့ကူမာရာလေးတို့သားမီးရဲ့အငေါ်တူးလေးတွေကပြက်လုံးနေမဟုတ်ပဲပြုံးရယ်မိစေတာမဟုတ်လို့လက်မလွတ်တမ်းကြည့်ရှုရမယ့်ဇာတ်ကားလေးဖြစ်ကြောင်းလဲဒီနေရာကနေကြံပေးလိုက်ပါစီခင်ဗျာ။ဟုတ်ကဲ့ပါဒီနေ့တင်ဆက်မှုကတော့ဒီမှာနေဆုံးသတ်ပါပြီဆိုတော့ထုံးစံတိုင်းမဲ့နောက်ထပ်ရုပ်ရှင်ဇာတ်ကားတွေမှာလဲလာအောင်ပြီးတော့ခုလိုပဲအားပေးကြဖို့ဖိတ်ခေါ်ပါရစေဆိုတော့ကျွန်တော်ရဲ့ channel လေးကို subscribe လုပ်အပ်တယ်လဲလှူထားပေးကြပါအောင်ခင်ဗျာဒီနေ့မှာအစားကနေအဆုံးထိချိန်ပေးပြီးတော့လာအောင်ကြည့်ရှုနားဆင်အားပေးကြတဲ့ပရိသတ်များတယောက်ချင်းစီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါရယ်ခင်ဗျာကျွန်တော်အန့်ခင်မူပါ